တရဘဲစီအမစနိခေဆာစီဘီပေကလင်ငုံတလာကူရီအနာနီနနေရှိဆနာစနဝရီလေရှင်ယူတေအဖီကရလင်ငုံတလာရီတတပြွေနိခေဆာဟောနာခုံရနဟောယူကလက်တရီကလောတဟိနမာညမဆူမွန်ဘဲနရကီပရဖန်ဆာပါတဟိနလိုဘီရီတမီကျုဟိတေရကနာမောလခေဝီမနာပရူဆိုဝီမအပလေပရဖန်ဆာပါတလဟူအကူကျိုလီဟူမဖေနာတရတလမုတဟိတဲဆူလင်းငုစီနေအပလွေနီပေပါပရဒေချိုနီဒူပကရဖနာဆာပါခါလီတူနာချိုနီဒီမောဆူဝီမဘဲနရကီရဟိနပရမီလူဟတ်ပါရုံမာအငီဟောတနာလဟောရောဟိကူချာဆန်လီလီဝငီကျေရန်နီပရမောငီအတေမီပရင်ပရပြမစဲနေဟိနီဖုနံမောငီအတေမီဖုတေဘဲဘဲကျေရန်နီလောဒူချူမောငီဒီဟိနမာနိဘဲရူတိုတဒေရောတဖုရခန်နမာနိဘဲနိကူဒီလေပရီနီနာဟဲနူပရင်ပရဖနာဆာပါပရခုဒပရင်ဟိနီဖုနံသူများအငားလိုက်တယ်လို့ပေါ့စပါးခေါ်ရိတ်တယ်ဆိုလဲဒီငားထောင်ဆိုလဲကျွန်တော်တို့လိုက်ရတယ်ပေါ့အဲ့လိုမျိုးပေါ့အဲတကယ်လို့အခုဆိုလဲဒီ6ထောင်ဆိုလဲအဲ့လိုမျိုးလဲလိုက်ရတယ်ပေါ့အဲ့လိုမျိုးခေါ်တလောက်ပဲကျွန်တော်တို့လဲလိုက်ရတယ်ပေါ့နော်တကယ်လို့ဒါလဲကျွန်တော်တို့လဲအလုံးမမရှိဘူးဟာဘယ်လောက်ပဲပြပြဆိုလဲကျွန်တော်တို့ကလိုက်ရတယ်ပေါ့တပတ်တချို့ဆိုလဲဆာရှေဘူးဆိုလဲလောက်ရတယ်ပဲဆာနဲ့ပြီးလဲလောက်ရတယ်ပဲစပတ်အဒီပစံနဲ့ပြေးလေလောက်ရတယ်ပဲပေါ့နော်အဓိကကျွန်တော်တို့စာဝန်ကြီးရဲ့အဒမီတခုပဲပေါ့မြက်ကလေးဖိနိကတဲ့ပုတ်ချီကီချူဒုခီနေကေမွေကူတဲဒီစရပါချူချိုင်တုံမာပရိုကလေးတွေအရကီအိုနီဘီကလေးရောဟိဖျားဖူးလေးလေးဝန်ကြီးဤရဟန်နီပရိစောတာဘဲနူပရင်ခုံညာနေကစီပလဲဘဲနာတစတပန်ကြီးကျိုးတဖာနီဒီနာခလေးချူတဲခုံညာကဘက်ခေဆိုင်တူရောဤစောတိုင်ဘဲပါဘဲတုံနူပရင်လေလေဝငူပရိနမောချာလနာရိခေနရောယေဥဒုစေနိဒနေပရပကရဖနာစရပာဟိဖျာဖူးတဟိဟိနိဖုနံအေဘောတေမစရချနာရတေဒဒီစာဝနိယေရာလူလောင်မူရာလောက်ရမလောက်တာဆိုတာထဲရကျွန်တော်တို့စင်ချီပြီးတော့စားရတယ်ပေါ့နော်အိမ်မနေလူမျိုးမနေမမတူတာနော်အဲ့လူမျိုးပေါ့ကိုအင်းနဲ့ကိုနေလူမျိုးမတူဘူးတဲ့ခါကျတော့ကိုကိုထိပြီးတော့စားရတယ်ပေါ့ကရလီကေကုသရပါချူချာနီအချူဒခိနပရဖနစရပါကရပရနေဝဒညေစီရဖူချူတခုညာနကဘခိဆိုင်ဒဟီတုခုညာအုံညီဟောတနာလနဆက်လက်နီပရပမေလူပရအဲ့မျိုးရှောင်းရဆိုတာအဲ့ဒါမျိုးရှိနေတခါလေးအဲ့ဒါပေါ့အဲ့လိုမျိုးသူများနဲ့တူတူသူများခက်ခဲနေတော့တူတူပဲပေါ့နော်အဆင်မပြေဆုံးကတော့သူများတင်တဲ့အခါမှာဆိုလို့ရှိရင်ဖြစ်ခတ်တယ်ဆိုရင်ရှောင်းရမယ်အချိန်တိုင်းမခွင့်နိုင်ဘူးသူများအကြောင်းကအစိမ်ရွာကြွားနေတဲ့ဖွင့်ဆိုကျမတို့ကနီးနနာမှာပဲနေနေရတယ်ဆိုတော့ဟိုအတန်ကြားပြီဆိုရင်ပြန်သွားအဲကိုတဲကိုပြန်ကြအမျိုးကိုရခင်ကိုပြန်အဲ့လိုမျိုးပြန်လို့ရတာပေါ့ကကောင်တစ်ထောက်လေးတော့မတင်ရပါဘူးဒီမှာတောင်းရှိတယ်ဆိုတော့ဘယ်လိုပြောမလဲတဲမိဘမဆိုတော့ကိုတတ်တဲ့ပညာတတ်စေချင်တယ်လေအခက်ခဲကြားကနေမဖြစ်မနေတော့ကျွန်တော်ကိုထူကိုထားရုံမဲ့ဆိုတော့ကျွန်တော်ဒီမှာမဖြစ်မနေတော့ကျွန်တော်လောက်ကြတယ်အဲ့တော့ကျွန်တော်ဒီမှာကိုထူကိုထားဖြစ်တဲ့အတွက်အဆဆရရန်တို့အားလာပါလေအဖြစ်နိုင်လို့ရှိတော့ဟိုအလူရှင်နေပါကူညီမယ်တော့ပူကောင်းတော့ပေါ့ကျွန်တော်တို့ဒီမှာလဲဟိုစာဝန်နေရတဲ့ဖက်ဟိုတောင်းနေတဲ့ကလေးနေရဟိုဘလို့ကစရိတ်နေဆရာဆရာမနေကိုလဲကျွန်တော်တို့ပြေဝတ်မပတ်ဘူးတော့အဲ့ဒါကြီးခက်ခဲတော့ရှိပေါ့ရှိဆရာမနဲ့ကမှလဲသူကတွေ့လဲကောင်းတော့ဘောနော်သူပညာရေးဥမာတမျိုးဥဝရှင်နေဆိုတော့ပညာမတရားဆိုတော့ပြောရဆိုရလက်ခက်တယ်။နောက်ပြည့်ကွာပညာရေးနည်းနည်းပြကုထုကုထပုံစံနည်းနည်းပြလောက်လိုက်တော့နည်းနည်းတက်တာတော့ကလေးပြန်နိုင်ရှိကြည့်နည်းနည်းကွာခါလာ။ကလေးအတွဲဗလဲစာအုပ်ရောဗလားစာအုပ်ရောဘောနော်အဲ့တခုနောက်ပြည့်ကလေးအတွဲစပြရောဝနည်းနည်းပပဟိုနည်းနည်းဒီနည်းနည်းလို့မိုးရတီမိုးရတီစာဒီချေရဆိုတော့မူကာတော့ပြောတော့၆ရဲမူကာပေါ့အရေးကြီးလဲဆိုသူတို့ရဲ့ရှေ့အနကတက်အရေးကြီးတယ်ပေါ့နော်ဘာဖြစ်လဲဆိုဒီလိုမျိုးလွတ်ထမယ်ဆိုသူတို့လည်းစာမရတော့ဘူးပြီးဟိုနားမလဲတော့လေဒါကြောင့်လို့သူတို့ရှေ့ရက်အတွက်စာရအောင်စာတောင်းအောင်ဆိုပြီးမှကျွန်တော်တို့ဒီလိုမျိုးစာဖိရတော့ပေါ့နော်အဲအဲ့ဆိုရင်
lolo ale so aku akaye moya di do so tu ra te so ye amyo mu ka ro ale bo phana di lo myo tu ra te so so ya o apwa ne na le ni si le ta cha mo mu ka ro bo phana ro tu ra te pi lo si sa yi kri ya ro tu ro a tia twa di mo a me lo na ke ku ya ne bi ku ne kya ho te de kya ste na bi ne ho ro pen phe ne ku myo si ni ku pe kya te de kya ste lo pli e bu i de ni si